တိုင်းသားဘာသာစကားတင်ကြားရေးမှာယဉ်ကျေးမှုစာတူညီမှုတွေရှိနေပေမဲ့မျိုးနွယ်စုမတူညီတဲ့အတွက်ကြောင့်တင်ကြားရေးတွေမှာအခက်အခဲအနှဲငယ်ရှိနေတယ်လို့စကိုင်းတိုင်းဒေသကြီးချင်းတိုင်းသားရေးရာဝန်ကြီးကပြောဆိုလိုက်ပါတယ်ဒီသတင်းကိုအောက်ကလက်ကပေးပို့ထားတာပါစကိုင်းတိုင်းဒေသကြီးအတွင်းလက်ရှိအစိုးရလက်ထက်မှာတိုင်းရင်းသားဘာသာစကားတင်ကြားခွင့်အဖြစ်မျိုးနွယ်စု18မျိုးရဲ့စာပေတွေကိုခွင့်ပြုတင်ကြားပေးနေပါတယ်ချင်းဘာသာစကားအနေနဲ့အသက်လျှောက်ထားတဲ့ကန်သက်စာအပါအဝင်9မျိုးရှမ်း3မျိုးနာခအနေနဲ့အသက်လျှောက်ထားတဲ့ဂုံဝမ်ပုံညိုနဲ့ကိုညက်စာအပါအဝင်10မျိုးတို့ကိုတင်ကြားပေးနေတာပါတချို့မျိုးနွယ်စုတွေကစာတူပေမဲ့မျိုးနွယ်စုမတူတဲ့အတွက်ခက်ခဲရှိနေတာလည်းဖြစ်ပါတယ်ဘာသာစကားစာပြေခြင်းကြီးမှုလည်းအတူတူပဲတခုတည်းတင်မှာကျန်တဲ့လူမှုရေးကိစ္စတို့မပေါင်းနိုင်ရင်လည်းဒီစာပြေတင်ကြားရေးတခုတည်းရတော့အကုန်လုံးတူတူပဲတင်ကြားပြီးပါဆိုပြီးတော့ကျွန်တော်ငှိနှိုင်းပြီးတော့ဆေးဆုံးခဲ့တယ်ဒါမဲ့အခုထိတော့မအောင်မီဘူးကိုကင်းတဲ့ထာတော်ဆိုတာလေခုနလူဆိုင်တဲ့ဟွန်ဘတိုင်းမင်းတို့လည်းဘာသာစိုက်ကဇင်ကြီးမှုဒေလီထုံးဆန်တဲ့အတူနေတယ်ထာတော်ကတော့စာတင်ပူတင်ပြလာတဲ့ခွင့်ပြုခဲ့ပြီးပါပြီကိုကြီးကတော့တင်ပြလာတာမရှိသေးဘူးလက်ရှိမှာချင်းရှမ်းနာကစတဲ့တိုင်းသားမျိုးနွယ်စုတွေရဲ့စာပေတွေကိုတင်ကြပေးနေပြီးကဒူကနန်းလူမျိုးတွေကတော့စာပေဖော်ထုတ်နေဆဲဖြစ်ပါတယ်မြို့နယ်စု18စုရဲ့စာပေတွေကတော့တိုင်းအတွင်းမြို့နယ်17မြို့နယ်မှာတင် जा ပေးနေတာပါမြို့နယ်အားလုံးကတော့17မြို့နယ်ရှိပါတယ်17မြို့နယ်မှာရှောက်ထားတာတော့ကျမတို့စကိုင်းတိုင်းဒေသကြီးမှာဆင်ပေါ့နော် TA ကဒီ TA ဆီယမားက655ဦးပေါ့နော်လမ်းခွေတိချ59စုစုပေါင်း912ဦးဖြစ်ပါတယ်ဟုတ်စကိုင်းတိုင်းထဲမှာမြို့နယ်စုကတော့ရှမ်းရဲ့ကဒူးရဲ့ကနန်းရဲ့နာဂရဲ့ချင်းရဲ့ဆိုမှ5မျိုးရှိပါတယ်မြို့နယ်စု5မျိုးရှိတဲ့အချိန်မှာမြို့နယ်စု3မျိုးကတော့စာတင်ကြားခွင့်ကျနေပါရဲ့ရှင်ကိုကကဒူးရဲ့ကနန်းရဲ့ကတော့စာတင်ကြားခွင့်မရှိသေးတဲ့စာဖော်ထုတ်နေပါရဲ့ရှင်ဟုတ်တိုင်းရင်းသားမြို့နယ်စုတွေအနေနဲ့စာတင်ကြားခွင့်ရလာတာကလည်းလက်ရှိအစိုးရလက်ထက်မှာတိုးတက်မှုတစ်ခုဖြစ်သလိုအရင်ကလက်ကျင်းပခွင့်မရခဲ့တဲ့တိုင်းရင်းသားရိုးရပွဲတော်တွေကလည်းအခုအစိုးရလက်ထက်မှာအစိုးရရဲ့အထောက်ပံ့နဲ့ကျင်းပခွင့်ရတာကတိုးတက်မှုဖြစ်တယ်လို့လည်းဝန်ကြီးကပြောပါတယ်ချင်းမျိုးသားနေဆိုရင်ကျွန်တော်တို့အနေနဲ့ချင်းလူမျိုးအားလုံးအနေနဲ့အမျက်တနိုးထားတာပေါ့နော်အဲ့ဒါဒီဟိုတုန်းကပွဲမင်းကျင်းပရအောင်ပွဲမင်းဆိုရယ်မနေသူစားပြီးတော့တခါတည်းလေးကြာတော့လည်းပွဲမင်းမရဘူးခုကြာတော့လွတ်နဲ့အစိုးရဝန်ကြီးချုပ်ကစပေါ့နော်ဝန်ကြီးဒီအားလုံးကဝင်းဝင်းပြီးတော့အားပြေးတယ်လွတ်ကျင်းပရတဲ့သူကြောင့်ကျွန်တော်တိုင်းရင်းသားများအနေနဲ့ခွင့်ကြီးကအများကြီးပြောင်းလဲလာတယ်လို့ပြောလို့ပါတယ်။လက်ရှိမှာဘာသာစကားတင် जा ခွင့်ရလာတဲ့အပြင်နောက်ထပ်လည်းတိုင်းရင်းသားတွေရဲ့အခွင့်အရေးငြိမ်းချမ်းရေးတွေနဲ့ပတ်သက်လို့စူးစမ်းလှုပ်ဆောင်နေတယ်လို့လည်းဝန်ကြီးကပြောပါတယ်။ချင်းကဲ့သို့မျိုးနွယ်စုများတဲ့တိုင်းရင်းသားတွေအနေနဲ့လည်းဘုံဘာသာစကားမဖြစ်နိုင်တဲ့တိုင်အောင်ဘုံစာပေဖြစ်အောင်လုပ်ဖို့လည်းတိုက်တွန်းထားပါတယ်။ကျွန်တော်အောင်ကိုလက်ပါ